โลกมาพยาป่วนรู้สิโลกมาพยาป่วนในขณะนับอีกนายวารีหาสิกาบีรอเอเบลีบุนิกาชาวตุยบีรอตัวเลยเอริโนเบียวระตุยบีรอกูไรจ้าเกเรเอริสกาหาคู่ตุยบีรอเลดุยเนียพี่เนื้อสับยาป่วนในขณะ นับยี่นายวารีสิกาเนี่ยกูที่วิโรคูดวีตุยอาบารีลูกอันนี้สิ่งอะไรกูชอบบีโร่แต่จำไม่ได้สั่นลันเดบุกุเสียชอบเลยแต่แกพิจิกเหรอสั่นลันนี่เดบุกุเสียชอบเอร่าเราจะชามาวูแต่จำไม่ได้ตาลับเสียเด็ดลูกบีก็อัติยาวลาเรนัดดัดนัดดีจะเอาไหม อดีตยามินี่เช่าเด็กกับปีลูกมีโอกาสเด็กคอปิกาสุเร่ตากวีอาคิเวมินดมิดูฮะพยาบาลมาจิโนเร่ตยาบาลมาจิโนเร่ตั้งอาบาลมาจิโนเร่ก็ยังดีลากูพิจิเนชีเร่ กอบิกานามะตัจจะทิดาโหติกอบิกาสุเรตัจจะเมนมิตุปุริปตานาตัมมิปตานาตังกิปตานาพยาดิยตังกาอุชิญูเรตีเลตุปริปุระการีดีก็จะดีแล้วก็พิจารณาสิเรเดบาเอทัตตังวิรัสสิดวาปุริตัตตังบาเวดวา ตุมาฮะอเมียวดมีบัวกูส่งบีโรอเมียวดาบัวนี่เนี่ยอะไรก็เกิดเรื่องในสายเด็กขามานับยินนายว่ายาวละดาวรินันนั่นดีเอตั้งไว้เนี่ยตุยาวละดาวรินันนับยิมันตุกูขอบกันนัตตาลุติจาวาเร่เด็กขอบกันนัตตา แต่จะไม่นี่ตาพี่วิลาเลยไอ้คอปิกาสุเรมิวตบีกาแต่จะไม่นี่ตาหนีเนี่ยวิลาเลยตู้คอปกาหน้าตาลูคอปิกาสระอิทิเลยคอปกาสระปูนัยบ่เอามิวตบีบัวเรื่องอะไรคอปิกาลูขอเลย นับเสียได้ก็จะรอนับดาบเสียลาดีด้วยเจ้ากอบกะนับดาลุแต่ตัวนั้นเมียเอชิเลงอันนี้ปูนี่พี่พยองตัวแต่จะไม่นี่ดาบเสียลาไม่รู้แล้วตอนนี้อาบัวมาอเมียวดาบเสียเลยเมียวดมีเสียเลยจารีก็ได้ดอกมือสามมือปอนเนาะได้ดอกมือสามมือเมียวดมีจีบเสียได้ปกุไม่ใช่ตัวเมียวดาจีบเสียได้ปกุเลยไม่ใช่ ก็ผมมาอาภิญญ์เนาะที่ปาระดาระปาระดาริกาลูกขอเร่ตุรบายเนาะเป็นเนี่ยพี่มาเร่ปกุรีอะไรเนาะมีอุดมีบัวยาวดัดเดลุทุรุสูเร่กามีอุดมีสาสาระจุลนเนี่ยปกุรีเนี่ยมีอุดมีบัวยาวดัดเดลุทุรุสูเร่ บ่มาเห็นตั้งแต่เลนี่เดชัยมามิวดาพิชิตมิวดมีพิชิตสระตุยเอปวะชินีตุยปิโลเดกุตุกันอากุตุกันอะไรสับพิจารณ์เลยลูกที่รู้ไหมมาตายมาพิจารณ์แล้วเช่นอันนั้นดาตีเป็นเนี่ยคนบ่ว่าเราบิวดมีบ่ว่ายาวตัวกูดีเลยตัวเลย สัตว์อีเสบเรบานารดากัตบาสเทมาเอ็งดีมีนี่ตบีรู้สาทีวีสระเสียนนายเล่าไม่ตัวไอ้หนุ่มเสียนนายเล่าเมื่อตัวมีดมีบัวยาวตัวเราเอรุมีดมีบัวยาวตัวอะไรนะสิตัวตัว Piaria pide, piala unia, mio tu mi bua, meia fulu suri.
ယ်။သူတို့ဘာပဲတော့မှမရောက်တော့ဘူး။သူတို့အကုသိုလ်မလုပ်တော့သည့်အတွက်ကြောင့်မျိုးသမီးဖြစ်စေနိုင်တဲ့အကုသိုလ်ကိုမပြုတ်လို့သည့်အတွက်ကြောင့်မရောက်တော့ဘူးလို့ဒီလိုပြောမှဖြစ်တယ်။အဲ့ဒီကောပိကာဆိုတဲ့တကြမင်းသမီးဟာသူစိတ်တက်ကိုကအမျိုးသမီးဘဝကိုယွမောင်းပြီးတော့အမျိုးသားဘဝဖြစ်ခြင်းလို့သူဟာစိတ်ဆန္ဒပြင်းပြတဲ့အတိုင်းပဲတောင်ရိသာနတ်ပြည်ရောက်လာတယ်။တရားမင်းကြီးရဲ့ရှင်ခွင်ထဲမှာလာရောက်ပွေဖွာလို့တရားမင်းကြီးရဲ့သားဆိုပြီးတော့ဖြစ်သွားတယ်။အဲ့ဒီမှာခောပကလို့သိကြတယ်သူအပြင်သူနဲ့တစ်ချိန်နဲ့လို့မြတ်စွာဘုရားရဲ့တပည့်ယဟန်3ပါမြတ်စွာဘုရားသာသနာတော်မှာဝင်ပြီးတော့ယဟန်ပြုတ်ပြီးတရားကျင့်ခဲ့တဲ့တပည့်3ပါကလည်းပဲတဲ့ခန္ဓာဘတ်နတ်အတိုင်းဝိုင်းမှာလာပြီးတော့ဖြစ်တယ်ခန္ဓာဘတ်နတ်ဆိုတော့တရားမင်းကြီးရဲ့ချွေးရံနဲ့မှဆိုတော့သူတို့အောက်တန်းကြတယ်ပေါ့နော်တရားမင်းရဲ့သားကသူတို့ရဲ့အစ်တတ်မြင့်အဲ့ဒီဘုန်းကြီးတပည့်ကဒီမြတ်စွာဘုရားရဲ့သာသနာတော်မှာယဟန်ဝတ်ပြီးတော့နေပြီးတရားထုတ်ခဲ့တဲ့ပုဂ္ဂိုလ်ကြီးဖြစ်ပါရဲ့တန်တဲ့သူတို့ဟာခန္ဓာဘနဲ့အတိုင်းဝိုင်းထဲမှာလာရောက်ပြီးတော့မွေးဖွားကြတယ်နော်ခန္ဓာဘနတ်ကြီးတွေဖြစ်နေကြတယ်ခန္ဓာဘနတ်ဆိုတာဖြစ်ပြောရေးနတ်တွေပဲသူတို့ဟာကာမဂုဏ်အာယုန်ဤနဲ့စိတ်ဝင်စားပြီးတော့ကာမဂုဏ်အာယုန်ဤတော့ခန္ဓာဘနတ်ဆိုတာအဆူတို့အကတို့အတိမှုတ်တွေဝါသနာပါတဲ့နတ်တွေကိုအဲ့တော့ဖြောပြေးရေးနတ်တွေပေါ့အဲ့တော့ကာမဂုဏ်အာယုန်ဤပေါ်မှာနှိမ့်ပြီးတော့တရားမင်းကြီးကိုဖြစ်ပြောရတဲ့အတိုင်းဝိုင်းနဲ့ရောက်လာပြီတရားမင်းကြီးကိုလာရောက်ပြီးတော့ဖြစ်ပြောကြရတယ်သူတို့ကဖြစ်ပြောတဲ့နတ်အတိုင်းဝိုင်းထဲမှာသာသနာဘောင်ကဘုန်းကြီးတို့မှာအဲ့ကတော့နတ်လာဖြစ်တာ ਉ အဲ့ဒီခောပကနတ်သားအမျိုးသမီးဘဝတုန်းကဖြစ်လာတဲ့ခောပကနတ်သားကမြင်လိုက်တဲ့အခါမှာတော့သူကတရားမင်းကြီးရဲ့သားဆိုတော့သူတို့အဖြေပြောခံရတာပေါ့နော်အဲ့တည်းမဲ့အဆိုးအကတွေနဲ့လာပြီးလှုပ်နေတဲ့နတ်အစ်စ်ခန္ဓာဘနတ်သားသုံးဦးကိုချိလိုက်တဲ့အခါကျတော့အဲ့ဒီခောပကနတ်သားကမှတ်မိသွားတယ်အဲ့ဒီကိုရောကြီးတွေဟာသူ့အိမ်မှာဆုံးခံသွားတဲ့ကိုရောတွေသူ့အိမ်မှာဆုံးခံသွားတဲ့ဘုံကြီးတွေသုံးမလုံးကသူ့အိမ်မှာဆုံးခံသွားတယ်အဲ့ဒါနဲ့ခောပကနတ်သားကသူတို့ပေးတတ်ထဲကနေထပြီးတော့သူပြောလိုက်တဲ့စကားကတော့ကုတော်မူခနာမတုံမေမာရိတာတတ္တဘဂဝတောဓမ္မအတုထားကိုယ်တော်တို့ပဲပဲမြမျက်နှာလှဲ့ပြီးမြတ်စွာဘုရားတရားကိုနားခဲ့ကြတာတော့ ਨੇ သာသနာဘောင်ဝင်ပြီးယဟန်ဖြစ်ပါရဲ့တဲ့ ਨੇ နော်ကိုတော်တို့ပဲပဲမြလှဲ့ပြီးတော့ပဲပဲကိုမျက်နှာမူပြီးတော့ကိုတော်တို့တရားနားခဲ့ကြတာတော့ ਨੇ တပည့်တော်မတော်ကျွန်ုပ်တော်မအမျိုးသမီးဖြစ်ပါလေတဲ့ ਨੇ ဘုရားတရားတန်ခါယရဏသုံးပါးကိုချီးညိုလို့တိလာကိုဖြစ်ကျင့်လို့မြို့သမီးဘဝကိုဖယ်ရှားမြို့သားဘဝနဲ့တာဝရိန္ဒနတ်ပြည်မှာတရားမင်းကြီးရဲ့သားလာလာဖြစ်တယ်တဲ့ကျွန်ုပ်ကိုအခုကောပကလို့ကောပကတတလို့သိကြပါတယ်ကိုရတို့ကတော့မြတ်စွာဘုရားထမသာသနာဘောင်ဝင်ပြီးတော့ယဟန်ပြုခဲ့ကြပါလေတဲ့နဲ့ဘာဖြစ်လို့အောက်တန်းနောက်တန်းကြတဲ့ခန္ဓာဘနတ်တရဲ့အတိုင်းဝိုင်းမှာဖြစ်ကြရတာတော့ဆိုပြီးတော့ဒုဋ္ဌိဋ္ဌရူပဝတ္တဘောအတ္တပါ
tu say dia ni dua lagi dah boleh. Macam kau ni mian kau ni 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 mian aja lepo. Saya macam dah saya kau ni mian kau ni mian aja le. Di ni ha, kau kamu, no, kau ye terendam mori, terendam mori sudah biasa biasa. Pura pada cincin itu ada mika lo biasa. No, muda muda biri ada pura pada. Siapa ni kalau pun pura pada solo, era ku terendam mori lo tuh, ku terendam mori cincin pada tu cincin, awdan jare bawa yau tahu tu ya lo. Eh, macam mana? Saya macam dah, saya kau ni mingguan gua mian deh lu. Erin nanti aga ni dua hari dah biar lagi dah. No, tu biar deh sekarang gua kurang tu daya nara, pepe mian nasi nani cara tu, ku domuka. Pagu, piat dia tu cina juga ada deka. Pasai kuri ni kurang tu cina ke tu di lu piat tu. Mian mian deh bawa yau tiga tane, apa lu? People in Taiwan ni malap sejarah leh. Ayo, di kau makan nata aga, apit tempiro, pihita tema piolai dek kama. Eri nato masih dek aga, people in nana baga, tadi ya tuar itu. Deku tadi ya tuar. Aduh, tadi belai itu sih. Eri tadi ya tuare kama, tuah cece me, sahun zabiro, diwaga sudebi, piama prohida sre piama bungu yau tuaja. Tadam piama memahu, piama me desenai ne piama prohida, tuah piama paritisa, piama prohida, mahapiama suvi, pertama zam piama bunga, sen dongzen si lepo. Mianzongsenga mahabhyama. Mahabhyama ye dasinne ye bhyama prohida. Eri ye dasinne na bhyama paritisa. Lele damshite bhyama prohida bongu. Nabhara chachime. Yenonga athogere diyari u pyantadiyya vi sandiyago atholaita. Sandiyane swanyam. Chachime nabhiga suti viro bhyama bhyapyata. Tapi mana editega nata dia karo, kucing di kandi tu macam tu. Oh, tuaroh macam fullu biar, napa jodoh? Tadi bela dana napa jodoh? Tuah macam full. Enak udah zaman ni ga, biasa biasa shout, shout deh kata hari ni le shout. Ero kata ne di sonia di bega, di biro matu. Siap biro. Di. Ya sobya ye. Daya ne pada biro. Tandiya kensin lu. Ya sobya gu shikho jare. Ero ya sobya daya no gu di biro. Di. Nadani yao ka bjamar rohida bjamar. Pshitwa jare sura gu pyo biro. Ya sobya aku, tajam ini ya, mekong mewu salai deh. Tata dhammata padiyya agadam mati marita. Sembya ada, eri kuro nabaha, eri nabaha, natana yauha. Cacime, sembya hore, adega daya, turu cengere daya aku, piambiro. Nalonduan lai dah, natabya ini. Turu habja mabung upiang dua jar. Eri daya perlu dia le seratu tichen. Tada damada padia agadam mati marita. Era itu tichen udah biro di yaulah rabare. Kadawaka da pakawa da pinya posemu marita. Sebiaya kubuja yalusi, migo milu bade. Era dia sahaja dah, no. Pian ni dua-dua je. Tercari sekali biar biro, kuma. Eri lu, pian tak dana doma. Tu cari, dia doma dia tu tijen, nale cene.
ထူးခြားတဲ့တရားတွေကိုသိကျင်နေအဲ့ဒါတွေကိုသိဖို့အတွက်မြတ်စွာဘုရားခွင့်ပြုခြင်းနဲ့ခွင့်ပြုအဲ့ဆိုလို့ရှိရင်မိဂုံမေးခြင်းပါလေဆိုတော့မြတ်စွာဘုရားကမိဂုံမေးခွင့်မပြုခင်နေမှာဖခင်ကောင်းနဲ့မှာတွေးလိုက်တဲ့အတွေးလေးကိုထုတ်ဖော်ထားတာဖခင်ကပါတွေးတော့ဆိုအဲ့ဒီချိန်မှာ ထီကရတံဝိတုဒ္ဓခေါ်အရင်ရခေါ်တယ်။တရားမင်းဟာစိတ်ဓာတ်အနေနဲ့နှစ်ပေါင်းများစွာစိတ်ဓာတ်အနေနဲ့စင်ကြဲတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဟုတ်တယ်သူကလူ့ဘဝတုန်းကစိတ်ကောင်းနှလုံးကောင်းရှိတယ်။ညစ်ပတ်တဲ့စိတ်သူ့မှာမရှိဘူး။အဲဒါမှယူသားတယ်ဖြောင်းမတ်တယ်ညစ်တဲ့စိတ်တွေသူ့မှာမရှိဘူး။ဒါမှမဟုတ်ထီကရတံသူကစိတ်ဓာတ်ဖြူစင်ဖြောင်းမတ်တာ စိတ်ဓာတ်ဖြူစင်တာဟာနှစ်ပေါင်းများစွာကြာခဲ့ပြီတဲ့။ရံကင်စီမှန်ပညာပုတ်စိတ်တည်းတပ္ပတံအထသင်္ကြန်တန်ရေဝပုတ်စိတ်တည်း။သူဟာငါ့ကိုဘာမေးမေးတကယ်ကိုအကျိုးရှိတယ်အရာမေးမှသေးကြတယ်။ဘာလို့သူစိတ်ဓာတ်ကစင်ကြဲနေတာ။စိတ်စင်ကြဲနေလို့ရှိရင်ပြောတဲ့စကားကလည်းစင်ကြဲတာပဲတဲ့။ဒါပေမဲ့သူမေးတဲ့မေးခွန်းကလည်းပဲ အကျိုးမဲ့မဖြစ်ဘူး။ကောင်းကျိုးချမ်းသာနဲ့ပတ်သက်တဲ့မိဂွန်းတွေပဲဖြစ်နေမယ်။ဖြစ်မှာပဲ။နောအနတ္ထသဟိတံအကျိုးမဲ့နဲ့ပတ်သက်တာမဟုတ်ဘူး။ရှင်သတ္တဟံပုတ်ထောပြကရိတ္တမိတံခိဗ္ဗမေဝအာဇာနိတ္တိ။သူမေးလို့ငါဖြေရှင်းလိုက်မဲ့ဆိုရင်လည်းသူကချက်ချင်းနားလဲသွားနိုင်တယ်။ဒါပြတ်စွာဘုရားကောင်းထဲမှာတွေးတာ။ သူစိတ်ဓာတ်ကစင်ကြယ်နေတာကြာပြီ။ဒါကြောင့်မို့လို့သူမေးတဲ့မေးခွန်းကလည်းအကောင်းပဲဖြစ်မယ်။ငါပြောလိုက်ရင်လည်းသူချက်ချင်းနားလည်မယ်။မြတ်စွာဘုရား။အဲ့ဒါလို့တွေးပြီးတော့သူ့ကိုပဲပြောလိုက်တုံးဆို။ပု္ပ္ပဝတ္တဝမံပညာယံကိဉ္စိမနသိစတိ။တတ္တတတ္တေဝပညာတအဟံအဟံအန္တံကရောမိတိ။ တကြမင်းနဲ့မင်းစိတ်แท้ရှိတာဘာပဲမေးဖြစ်ဖြစ်မေးရရှင်စိတ်แท้ရှိတာမေးမင်းမေးသမျှမေးခွန်းนี่ကိုငါဖြေမယ်မေးခွန်းนี่ရဲ့အဆုံးကိုငါတွေ့အောင်ပြမယ်လို့ဆိုမေးမေးသမျှငါဖြေမယ်ဒါကသဗ္ဗညုဖရာတွေရဲ့ဖိတ်ခေါ်မှုဖြစ်တယ်ပေါ့ရှင်သာရိပုတ္တရာတို့ဆိုရင်အဲ့လိုမပြောဘူးဒါမင်းစိတ်แท้ရှိတာမေး ငါဖြေမယ်လို့ဖရာတော်ဘာသာလင်တိလို့ပြောလို့ရှိတယ်ရှင်သာရိပုတ္တရာတို့ကြတော့ပု္ပ္ပသုတ္တဝါဇာနိတ္တမှာမေးပါဦးမေးခွန်းကြားပြီးမှသိရပါလိမ့်မယ်ဖြေမယ်ဖြေနိုင်တယ်မဖြေနိုင်ဘူးတော့မသိမယ်မြတ်စွာဘုရားကတော့အဲ့လိုမဟုတ်ဘူးမဖြေနိုင်တဲ့ပု္ပ္ပသာမရှိဘူးမရှိသည့်အတွက်ကြောင့်ပု္ပ္ပဝတ္တဝယံပညာ ပု္ပ္ပဝတ္တဝမံပညာယံကိဉ္စိမနသိစတိမင်းစိတ်ထဲရှိတာမေးတယ်။ဗာမေးမေး။အဲ့ဒီမေးခွန်းတွေကိုငါဖြေမယ်။မြတ်စွာဘုရားကအဲ့ဒါလို့ခွင့်ပြုလိုက်တာ။အဲ့ဒါလို့လည်းခွင့်ပြုတဲ့အရာရောဒေဝကောင်းဆောင်တရားမင်းကြီးကမြတ်စွာဘုရားကိုပထမမေးခွန်းစတင်ပြီးတော့မေးပါတယ်တဲ့။ဗာမေးခွန်းလုံးဆို သူမေးတဲ့မေကွန်လေးကနည်းနည်းရှိတယ်နော်သူမေးတဲ့မေကွန်လေးကကိဉ္တန်ယောဇနာနုခောမာရိတတိဝမနုဿအတုရနာဂခန္ဓပါရှေးစင်းကြီးတန်တိပုထုကာယဒါမေကွန်မေးထားတဲ့စကားစကားပိုက်တည်းကနည်းနည်းရှိတယ်ပေါ့နော်အရှင်ဘုရားတဲ့ ဒီဝရီမနုဿရီအတုရရီနာဂရီခန္ဓပါရီလောကမှာတခြားရှိသမျှတရားတွေသူတို့တွေဟာတဲ့ရှံကင်းညင်ညာတယ်ဒံကင်းညင်ညာတယ်နော်ဘေးရန်အန္တရာယ်ကင်းညင်ညာတယ်ဒုက္ခကင်းညင်ညာတယ်ဒုက္ခကင်းကင်းနဲ့ရှံသူကင်းကင်းနဲ့နေချင်ညာတယ်ဆိုတဲ့စိတ်ဆန္ဒတွေရှိတယ် ဒါပေမဲ့လို့သူတို့မှာယံမကင်းကြဘူးအပြစ်ဒဏ်လည်းမကင်းကြဘူးနော်နှိမ့်ဆက်မဲ့ယံသူနေနဲ့တွေ့ရတယ်
ทุกข์ริยောက်จาเด้เนาะฌานตุฤเนี่ยณีถ่ายณีจาสิทธิ์แท้ก็เบี้ยหันเนี่ยกินญินเนี่ยฌานตุไม่ရှိจินทุโดตะเกยจาတော့สิทธิ์ฌานตมุกูฌานตมุฤตะเกยไม่ရှိอูเบี้ยหันเนี่ยกินญินน่ะไม่กินมุเบี้ยหันเนี่ยฤเนี่ยเวจုံတွေ့နေရတယ်တဲ့အဲ့ဒီလိုจုံတွေ့နေခြင်းဟာဘယ်အနှောင်အဖွဲ့ကြောင့်ဖြစ်ပါသလဲသူမေးလို့ရကိန့်တန်ယောစနာဒီကွာဘယ်လိုနှောင်ဖွဲ့တွေရှိနေလို့သူတို့ဒီလိုဖြစ်ရတာလဲဟုတ်တာပေါ့ဘသူပဲဖြစ်ဖြစ်ဖေးကင်းရံကွာဖေးရံအန္တရာယ်ကင်းညပါစေဖေးရံခတ်သိမ်းကင်းညညပါစေဆင်းရဲခတ်သိမ်းကင်းညညပါစေฉันน่ะดูกูโจส่องได้ญาบาสิสอดาหลุริยะสันดาดีไตแม่ดิพี่อ่ะเนี่ยกินนี่เนี่ยอเนกินๆเนี่ยฉันๆตาตานี้ชินญาเลยดาเวไอ้สันดาရှိတဲ့အတိုင်းဖြစ်လာလို့ဆိုမရှိဘူးမဖြစ်ဘူးဘေးရန်กินခြင်းပဲဘေးရန်เนี่ยတွေ့နေရန်กินခြင်းပဲရန်သူเนี่ยတွေ့နေရတယ်အဲ့ဒီလိုတွေ့နေရတာဟာဘယ်လိုအနှောင်ဖွဲ့ဘယ်လိုတန်ရောစင်နေဘယ်လိုအကုသိုလ်တွေကြောင့်ဖြစ်တာပါလဲဆိုတိမေကိုမေးတာမြတ်စွာဘုရားကဖြေလိုက်တယ်အိတ်တမစ္စရိယတန်ရောစနာခောတေဝနာမိန်တာတရားမင်းနဲ့ဒေဝရီမနုဿရီအတုရာရီနာဂရီခန္ဓဗရီတခြားသောတတ္တဝါတွေဘေးရန်ကင်းညင်ကြလေမကင်းကြတာဟာတခြားကြောင့်မဟုတ်ဘူးတဲ့အိတ်တမစ္စရိယဆိုတဲ့နှောင်ကြိုးကြောင့်ဖြစ်တယ်လူရည်ရဲ့စိတ်ထဲမှာသူကနှောင်ဖွဲ့ထားတယ်လို့အိတ်တမစ္စရိယရှိနေလို့ဖြစ်တာလူရည်ရဲ့စိတ်ထဲမှာအိတ်တမစ္စရိယဆိုတဲ့ဆွဲလန်းမှုတွေရှိနေဒါနဲ့တန်ရောစင်လို့ခေါ်တာပေါ့နော်တန်ရောစင်ဆိုတာနှောင်ကျိုးပဲဖြောက်ဖြက်လို့မရနိုင်တဲ့အဲ့ဒီအိတ်တတန်ရောစင်နဲ့မစ္စရိယတန်ရောစင်လို့ပြောတာအဲ့တော့ဒီနေရာမှာသဘောပေါက်အောင်အိတ်တဆိုတာချက်လက်စီကိုပြောတာတစ်ဖက်သားပေါ့မှာအပြစ်မြင်တဲ့စိတ်တက်အကောင်မပြောနိုင်တဲ့စိတ်တက်လူတယောက်ချိပွားတုတ်တက်တာကိုမနှစ်မြို့တဲ့စိတ်တက်တစ်ဖက်သားကောင်းစားရင်မနှစ်တဲ့စိတ်တက်မြို့ဒါအိတ်တာလို့ခေါ်တယ်မစ္စရိယဆိုတာကြတော့ကိုချိပွားတယ်လို့တစ်ဖက်သားကိုမချိပွားစေချင်တာအဲ့တော့အိတ်တာကသူများရဲ့အောင်မြင်မှုကိုအာရုံပြုတယ်လို့ပြောတာမစ္စရိယကကိုယ့်ရဲ့အောင်မြင်မှုကိုအာရုံပြုတယ်ဆိုတာအဲ့တော့မတူဘူးသူတို့ဒီသဘာဝနှစ်ခုကမတူတာအယုဆိုင်တာကသူများရဲ့ကြီးပွားမှုကိုအယုဆိုင်တဲ့ပြီးဖြစ်တာကအိတ်တာကိုကြီးပွားမှုကိုအယုဆိုင်ပြီးတော့ဖြစ်တာကမစ္စရိယာအင်တာနက်နဲ့အစ္စတာနက်ပေါ့နော်သူများရဲ့အောင်မြင်မှုကိုမနာလို့ဖြစ်တာအိတ်တာကိုရဲ့အယုမှုအာရကိုရဲ့ဟိုကြီးပွားတုတ်တယ်မှုကိုအယုပြုတ်ပြီးတော့သူတို့ဘာတွေမဖြစ်မရစေချင်တာမစ္စရိယာမစ္စရိယဆိုတဲ့စကားလုံးကမာအစ္စရိယလို့ပုံဖြတ်ပြီးတော့အစ္စရိယဆိုတာအာဟောဘွဲ့အခြေအနေထူးခြားတဲ့အခြေအနေဒီထူးခြားတဲ့အခြေအနေတွေဟာဘယ်သူမှမဖြစ်ပါသေးနဲ့ငါတယောက်တည်းပဲဖြစ်ပါသေးဒီအခွင့်အရေးဟာငါတယောက်တည်းသာရပါသေးဆိုတဲ့စိတ်ဓာတ်မျိုးဒီလိုဆိုလိုတယ်ပေါ့နော်အဲ့ဒါကိုဝန်တိုတယ်နှမျောတယ်လို့ပြောတာအဲ့တော့အိဒါနဲ့မစ္စရိယကအာယုညင်းမတူကြအောင်အိတ်တာကတစ်ဖက်သားရဲ့ခြိပွတ်တုတ်တယ်မှုကိုအာယုံဆိုင်တယ်မစ္စရိယကကိုယ့်ရဲ့ခြိပွတ်တုတ်တယ်မှုကိုအာယုံဆိုင်တယ်အဲသူများခြိပွတ်တုတ်တယ်မှုကိုအာယုံဆိုင်တဲ့အခါမှာမနာလိုစိတ်ဖြစ်တယ်ကိုယ့်ရဲ့ခြိပွတ်တုတ်တယ်မှုကိုအာယုံပြုတဲ့အခါမှာသူများတွေကိုမရစေခြင်းနဲ့ဝန်တိုတဲ့စိတ်ဖြစ်တယ်တစ်ခုနဲ့တစ်ခုကမတူကြဘူးအဲ့ဒီအိတ်တာမစ္စရိယလောကကြီးမှာကြီးပွားတုတ်တက်မှုမရှိတာအဲ့ဒီအိတ်တမစ္စရိယပဲဒီကနေ့ခင်မှာလဲလူတွေကိုကြည့်လိုက်အ
ိသမစ္စရိယရဲ့တယုတ်တရားမှာမှပေါ်တယ်မနာလို့မရှုစိမ့်ဆိုအဲ့ဒါအိသတယ်အကောင်းမပြောနိုင်ဘူးနော်အကောင်းမမြင်နိုင်ဘူးသူများအပြစ်ပဲပြောတယ်ကိုရှိမှလာပြီးတော့ဟိုချိမန်စကားပြောရင်လည်းလက်မခံနိုင်တာအဲ့ဒါမစ္စရိယသူများကိုအကောင်းမမြင်တာကအိသJealousiness, stinginess, လို့ခေါ်တာ Jealousy. အဲ့ဒါက Jealousy ဖြစ်တာ။ဟော stinginess. ကိုယ့်ရဲ့အခွင့်အရေးကိုသူများကိုမပေးနိုင်တာ။အဲ့တော့အဲ့ဒီအိတ်တန်နဲ့မစ္စရိယနှစ်ခုသည်ဒီဘဝအတွက်လည်းကြီးပွားမှုအတွက်မဖြစ်နိုင်ဘူး။နောက်ဘဝကြီးပွားမှုအတွက်လည်းမဖြစ်နိုင်ဘူး။အဲ့ဒါမစ္စရိယဟာဘုရားမဆိုးတယ်လို့လူရဲ့စိတ်တက်တယ်အဲ့တော့ကိုယ်တဏ္ဍမဒီသဘောတရားတွေဖြစ်လို့ရှင်မဖြစ်အောင်ထိရမဖြစ်အောင်ဖယ်ရှားပြန်သမ္မာပုထုဇဉ်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာအဲ့ဒါမစ္စရိယရှိတယ်သောတပန်ဖြစ်မှသာလဲအဲ့ဒါမစ္စရိယပျောက်တယ်သမ္မာပုဂ္ဂိုလ်တွေမှာအဲ့ဒါမစ္စရိယရှိနေတတ်တယ်ပေါ့ထင်ထင်ရှားရှားရှိတာနဲ့မထင်မရှားရှိတာဒါကွာထုတ်ပြောတာနဲ့ထုတ်မပြောတာအဲ့ဒါကွာစိတ်ထဲမှာမကြိုက်တာနော်စိတ်ထဲမှာမကြိုက်တာလူတယောက်ကြီးပွားနေလို့ရှင်အကောင်းမပြောချင်တာတော့အဲ့ဒါအိတ်တာပဲကိုကြီးပွားတာမျိုးသူတို့ဘာကိုမကြီးပွားစေချင်တာမစ္စရိယလို့အဲ့တော့မစ္စရိယကတော့၅မျိုးခွဲတာတယ်အိတ်တာကတော့၅မျိုးခွဲတာတာမရှိဘူးမစ္စရိယကတော့၅မျိုးခွဲပြားတယ်ကိုယ့်ရဲ့အခြေအနေကငါ့ကိုရှင်တခုကပါတော့ဆိုအာဝတမစ္စရိယကိုနေထိုင်တဲ့နေရာသူများလာတာမကြိုက်တာသူများကိုမပေးနိုင်တာကိုနေရာကိုသူများကိုမပေးနိုင်ဩမိထားစီးရင်တောင်ပေါင်ကားထိုင်တဲ့အထုပ်ပေးချထားတဲ့သူများလာထိုင်မှာဆိုလို့ဩသူများလာထိုင်မှာဆိုလို့မပေးနိုင်ခဏလေးတွေ့တဲ့နေရာတော့မပေးနိုင်ဘူး။ဒါအာဝတ္တမစ္စရိယလို့ပြောလို့ရ။လာဘမစ္စရိယဆိုတာကိုရတဲ့အခွင့်အရေးမျိုးသူတို့ကမရစေချင်ဘူး။ကုလမစ္စရိယဆိုတာကိုနဲ့ခင်မင်းနဲ့ပုဂ္ဂိုလ်သူတို့ဘာနဲ့ခင်မှမကြိုက်ဘူး။သူတို့ဘာမိတ်ဆွေဖြစ်မှမကြိုက်ဘူး။ကုလမစ္စရိယ။ဝဏ္ဏမစ္စရိယဆိုတာကိုလှတယ်လို့သူများမလှစေရုံ။တနည်းအားဖြင့်ကိုချီးမွမ်းခံရတယ်လို့သူများကိုချီးမွမ်းခံတာမကြိုက်ဘူး။ချီးမွမ်းရင်မကြိုက်ဘူး။သူများကိုချီးမွမ်းမယ်ဆိုရင်အပြည့်စုံမချီးမွမ်းဘူး။ရှော့ရှော့ပေါ့ပေါ့လေးပြောတယ်။ဒါလည်းမစ္စရိယသဘောပဲ။တစ်ခါတစ်ခါစာထဲမှာသုံးတယ်။ကာယမစ္စေရကရုဏောဆိုကိုကိုကိုညာတာကိုကာယမစ္စရိယလို့ခေါ်တယ်။ကုသကောင်မှုဘက်မှာကိုယ့်ကိုညားတယ်။ဟိုမှာဥပ္ပုနေမှာပိုက်ဆာတတ်တယ်။ဒါကြောင့်မို့ကိုယ့်ကိုညားတယ်။ဥပ္ပုသိမ့်မဆောင်ဘူး။ပိုက်ဆာမှာကြောက်လို့ညားလိုက်တာပဲလေ။ကမ္မထန်ထိုင်ရင်ညောင်းလို့ဆိုပြီးတော့ကိုယ့်ကိုညား။ပြမမတွေမလုတ်တာ။ဝေယပစ္စကုသူတွေမရတာ။ကိုယ့်ကိုညားတာ။ကိုယ်ခန္ဓာကိုယ်ယူညားတာ။ပြမနာမခံနိုင်ဘူး။အဲ့ဒါတွေကိုလည်းမစ္စရိယလို့သုံးနေတယ်ဒါပေမဲ့ဒီမစ္စရိယတော့မဟုတ်ဘူးကိုယ့်ကိုညားတာပြောတာဟိုဟာကတော့စိတ်ထဲမှာဖြစ်တဲ့မစ္စရိယနော်အဲ့ဒီလိုအိတ်တမစ္စရိယတွေနှောင်ကြိုးတဲထားတဲ့တဲခြင်းခန္ဓာအရဲလူတွေနတ်တွေသရဝါတွေဟာတဲ့ဒီရံကင်းညင်မှာလည်းရဲ့နဲ့ရံမကင်းညဘူးဖေးကင်းညင်မှာလည်းရဲ့နဲ့ဖေးမကင်းညဘူးဖြစ်နေကြတယ်တဲ့ဒါအကြောင်းတရားပဲ။ဩတဇာမိညက်မိတော့မြတ်စွာဘုရားတို့ဖြိုးလိုက်တာ။ဖြေးလိုက်တော့အတ္တမနောသက်ကောတိဝါနာမိန်တော်ပကဝတောပသိတံအဘိနန္တိအနုမောဒတိ။မြတ်စွာဘုရားဖြေးလိုက်တာသူကဝမ်းမြောက်ဝမ်းသာ။ဝမ်းမြောက်ဝမ်းသာ။ဧဝမေတံပကဝါဧဝမေတံသူကတ္တ။ဟုတ်ပါရဲ့ဖေဟာဟုတ်ပါရဲ့ဖေဟာတိဏမေတ္တာကင်္ခဝိကတာကထံကထာဘဂဝတောပညာဝေယကရဏံသုတ်တော်ဟာမြတ်စွာဘုရားဖြေးတာကိုတပည့်တော်ကြားနာလာရတဲ့အခါမှာ
ဒီအချက်နဲ့ပတ်သက်ပြီးတန်တရားကင်းတော့ပါပြီ။တပည့်တော်ဒီအချက်နဲ့ပတ်သက်ပြီးတန်တရားကင်းတော့ပါပြီ။ဒါနံပါတ်1မေးခွန်းပဲ။နံပါတ်1မေးခွန်းကိုဖြေလိုက်တာ။ဟုတ်ပါတယ်ဗျာ။ရှင်ဗျာဖြေကြရလို့တပည့်တော်ဒီအချက်နဲ့ပတ်သက်ပြီးတန်တရားကင်းတော့ပါပြီလို့ဆိုပြီးတော့တရားမင်းကမြတ်စွာဘုရားကိုဆက်ပြီးတော့မေးခွန်းတစ်ခုထပ်မေးပြန်။ ပထမမေးခွန်းပြီးတဲ့အခါမှာဆက်လက်ပြီးတော့မေးတယ်။အိတ္တမစ္စရိယပဏမာရိတာကိဉ္နိဒါနံကိဉ္သမုဒိယံကိဉ္စာတိကံကိဉ္ဘောဘော။ဆိုလိုတဲ့ဒီဘက်ကအရှင်ဘုရားခုပြောတဲ့အိတ္တနဲ့မစ္စရိယဟာဘာကိုအကြောင်းခံပြီးတော့ဖြစ်လာတာလဲ။လူတွေရဲ့စိတ်ထဲမှာဘာရှိနေရင်အိတ္တမစ္စရိယဖြစ်ပါသလဲ။ ဘာမရှိရင်အိတ္တမစ္စရိယမဖြစ်ပါနဲ့။ဘာရှိနေတယ်များကလည်းဘလုံးအိတ္တမစ္စရိယရှိမယ်။ဘာမရှိတော့ရင်အိတ္တမစ္စရိယဆိုတာမဖြစ်တော့ဘူး။ဆိုနိုင်ပါသလဲ။ဆိုလိုတာတော့အိတ္တမစ္စရိယရဲ့အကြောင်းတရားကဘာပါလဲလို့။တာဟုမေးတာ။အိတ္တမစ္စရိယရဲ့အကြောင်းကဘာလဲလို့မေးတာ။မေးတော့မြတ်စွာဘုရားကအိတ္တမစ္စရိယခေါ်ဒေဝနာမိန်နဲ့ပြည့်ရပြည့်ရနိဌာနံ။ ချစ်ချင်းမုံရင်ဟာအိတ္တမစ္စရိယဖြစ်ချင်းကြောင်းပဲ။လူတွေမှာနှစ်ခုကွဲပြားနေတယ်။ချစ်ချင်းမုံရင်နှစ်ခုကွဲပြားနေတယ်။အဲ့တော့တစ်ဖက်သားကိုမုံတယ်တစ်ဖက်သားရဲ့အောင်မြင်မှုကိုမုံတယ်ဆိုအိတ္တဖြစ်တယ်။ကိုယ့်ရဲ့အောင်မြင်မှုကိုချစ်ခင်တယ်လိုလားတယ်မြတ်လို့တယ်ဆိုလို့ရှိရင်မစ္စရိယဖြစ်တယ်။ ပြပြပြစိတ်ထားခြင်းကမတူဘူးတော့အိတ္တမစ္စရိယရဲ့နောက်ဆက်တွဲကအိတ္တမစ္စရိယနဲ့တွဲဖက်ပြီးတော့ဖြစ်တာကထောသပဲဖြစ်တယ်။ဟောလောဘနဲ့တွဲမဖြစ်ဘူးထောသနဲ့တွဲဖြစ်တယ်။နော်စိတ်ထဲမှာမကျေနပ်မှုနဲ့ပဲတွဲတာပဲသူကတွေ့ကျေနပ်တာနဲ့မတွဲဘူး။အဲ့တော့တစ်ဖက်သားရဲ့အောင်မြင်ကြည်ပွားမှုကိုမနာလို့မရှုစိတ်မုန်တီးစိတ်ရှိလို့ရှိရင်အိတ္တဖြစ်တယ်။ကိုယ့်ရဲ့အောင်မြင်က
kalu. Ero biya biya nidana. Chichin mongyen sore dabawa nakugu chibiro. Lure ma eda pshede, misri apshede. Eda misri apshede lu. Ero chichin mongyen lu. Kwe chabi mieni de miya kalabalu. Eda misri apshemawe. Chichin mongyen lu. Kwe chabi mienpu mshiro wu soloshin. Eda misri apshido wu lu. Yasa biyaga. Biya biya babawa. Chichin mongyen sore kwe biya chanamu gu chibi odi. Eda misri apshitaba alu. Pshilai de. Pshilai de oda jaminya tasem mi biyana. Pia pia pana marida keini dana. Tilo soin pia. Chichin mongyen sore kwe biya chanamu garo. Pachau pshitaba alu. Tumya omye mugu mone, ko omye mugu jano, yano re, so. Eri chichin mongye ngaro, pahago jangka miro, pshita ro, no, so. Yasa vyaga. Piyan piyan ko diwa na meina, sanda nirana. Dajaro, si sanda, danago jangbyu rebo. Sanago jambu. Ero goha ne tuha. Kwe cha lai chen apse. Tuha. Goha ne tuha. Naku dhanu matanai. Tuye omye mu. Goye omye mu. Dhanu matanai. Eri matanai da. Matanai ne goha u alitare sanda.
ကိုယ့်အကူတာလေးတာလည်းဆန္ဒသူများဟာလေးတာကိုမလိုလားတဲ့ဆန္ဒအဲ့ဒီဆန္ဒကိုအခြေခံပြီးတော့ချက်ချင်းမုံညင်းဆိုတဲ့တဘာဝနှစ်ခုကွဲပြားပြီးတော့ဖြစ်ပေါ်လာပါလို့အဲ့လိုဖြစ်လိုက်တော့ဆန္ဒောပနမာရိတာဂိဏိတာနော်ဒါဖြစ်ဖြစ်အဲ့ဒီဆန္ဒကရောဘာကြောင့်ဖြစ်တာရောဘာရှိလို့ဖြစ်ရတာရော ဆန္ဒကိုဒီဝနမိန်နာဝိတကဏိတာနော်အဲ့ဒါအတွေးကြောင့်ဖြစ်တာဆန္ဒကွဲပြားတော့တွေးတော်မှုကြည့်ပြီးတော့ကွဲပြားသွားတာတဲ့ဘလို့တွေးတော်တာတော့လို့ဆိုလို့ရှိရင်သူကလူတွေဟာခွဲခြားသတ်မှတ်တဲ့အတွေးကြီးကရှိတယ်လေပစ္စည်းဆိုလို့ရှိရင်လေဒါက မနေ့စာအတွက်ဒါကနေ့စာအတွက်ဒီပစ္စည်းကသူ့အတွက်ဒီပစ္စည်းကငါအတွက်စသဖြင့်တွေးတော်မှုတွေကပစ္စည်းနဲ့ပတ်သက်ပြီးတော့ကိုယ်တွေးတော်ခွဲခြားမှုတွေရှိတယ်ဒါခွဲခြားမှုကသဘာဝပဲလို့ပြောလို့ရတယ်တမန်အနေအဖြင့်သူကလူစိတ်ကိုခွဲခြားနေတာပဲအဲ့ဒီခွဲခြားနေတဲ့အတွေးအသည့်ပင်နှင်းစိတ်ဆန္ဒကိုကွဲပြားသွားစေတယ် ခွဲခြားနေတဲ့အတွေးဘယ်တော့မှမြတ်တာတဲ့အတွေးကိုမတွေးဘူးကိုယ်အတွက်ကိုယ်အတွက်သူ့အတွက်ဆိုတာအဲ့ဒါခွဲခြားပြီးတော့တွေးနေတာပဲဖြစ်တယ်အဲ့ဒီတွေးတော်ဆင်ခြင်မှုတွေးတော်မှုဝိတက်ဟာဆန္ဒကွဲပြားခြင်းအကြောင်းဖြစ်တယ်လို့မြတ်စွာဘုရားလို့ဖြေတယ်အဲ့တော့တရားမင်းကဆက်မိပြန်တယ်ဝိတက်ကောပါဏမာရိတာဂိဏိတာနော် ဒါဖြင့်အဲ့ဒီတွေးတော်မှုကတော့ဘာကြောင့်ဖြစ်နေတာတုံးအဲ့တော့တွေးတော်မှုဖြစ်တာတခြားကြောင့်တွေးတော်မှုကဘာလို့ဆိုရင်တဏှာဆိုတဲ့ပပ္ပိစတရားကြောင့်ဖြစ်တာဟာတဲ့တော့တဏှာရှိနေဘယ်တော့မှဟိုသူ့စိတ်ထားဟာမတူနိုင်ဘူးနော်တဏှာဆိုတဲ့သဘောတရားရှင် ချင်းဆိုတဲ့သဘောတရားရှိနေတဲ့မြတ်တရားမှုဆိုတာရှိတယ်မြတ်ဘယ်တော့မှတန်လို့မဖြစ်ဘူးနော်အီကွယ်လီတီဘယ်တော့မှမဖြစ်စိတ်တက်ကမထားနိုင်တော့ဘူးအဲ့ဒါတဝဥပ္ပတာရာပဲမိဘတွေတောင်မှသာသမီချင်းအတူတူဖယ်သားဖယ်သမီးကိုပူချစ်တဲ့ဆိုတာရှိသေးတယ်အဲ့ဒါအတွေးရှိတာအတွေးရှိတော့ဒီအတွေးဟာဘာကြောင့် ဘာကိုအခြေခံပြီးတော့တွေးနေတော့ဆိုလို့ရှိရင်ကိုနှစ်သက်မြတ်လို့တဲ့အဘပေါ်မှာအခြေခံတွေ့တာမှုကိုအခြေခံနှစ်သက်မြတ်လို့မှုကိုအခြေခံအဲ့လိုဆိုပြတော့ဖြစ်ပပ္ပင်္စလို့သုံးလိုက်တာဒီနေရာမှာပပ္ပင်္စသင်ညသင်္ခါတဲ့တဏှာဆိုတဲ့ပပ္ပင်္စဒီနေရာမှာတဏှာဒိဋ္ဌိမာနသုံးမျိုးပပ္ပင်္စတရားသုံးမျိုးရှိတဲ့ထဲမှာတဏှာတစ်မျိုးတည်းကိုဆိုလိုတယ် အဲ့ဒီတဏှာဆိုတဲ့ပပ္ပင်္စအမှတ်သာရှိနေလို့သူ့ကိုပို့ချစ်တယ်ဒါကိုပို့ကြိုက်တယ်ဆိုတဲ့ဟာလေးပဲအဲ့ဒါအဲ့ဒီလိုခွဲခြားပြီးတော့ခွဲခြားတဲ့စိတ်ရှိလို့အတွေးဟာလည်းကွဲပြားသွားတယ်လို့ပြောတာဒါတော့လူတွေမှာရှိနေတာဒါအမှန်ပဲလေလူဆိုလို့ရှိရင်သူ့ကိုပို့ခင်တယ်ပစ္စည်းဆိုလို့ရှိရင်ဒီပစ္စည်းလေးပို့ကြိုက်တယ် ဒါလည်းခွဲနေမှာပဲမြဲတာအဲ့ဒီလိုကွဲပြားချမ်းသာမှုရှိနေတဲ့များအတွေးဟာလည်းကွဲပြားချမ်းသာမှုသူ့ပေါ်သူ့ကိုပို့ခင်းတဲ့အတွက်ကြောင့်သူ့ပေါ်ဥစားပေးမှာပဲလေဒီပစ္စည်းကိုပို့ပြီးတော့မမောတဲ့အတွက်ကြောင့်ဒီပစ္စည်းကိုပို့ဥစားပေးမှာပဲလေအဲ့ဒါကြောင့်မို့လို့အတွေးဟာကွဲပြားချမ်းသာသွားတယ်အဲ့ဒါတရားမင်း ਨੇ ယေဆုဖျားနဲ့မေးလိုက်ဖြေလိုက်တဲ့အမေးဖြေဖျားဖြေသွားတာနော်စလာတာကလူတွေဟာအနည်းငယ်ခင်းကျင်ပါလေအနည်းငယ်မကင်းတာဘာကြောင့်လဲအဲ့ဒါမစ္စရိယကြောင့်အဲ့ဒါမစ္စရိယကတော့ဘာကြောင့်လဲဆိုတဲ့ခါကြတော့ပြပြကြောင့်ချက်ချင်းမုံညင်းကြောင့်ချက်ချင်းမုံညင်းကဘာကြောင့်လုံးဆိုလို့ရှိရင်ဆန္ဒကြောင့် ဆန္ဒကဘာကြောင့်ကွဲပြားရတာတော့ဆိုအတွေးကြောင့်အတွေးကဘာကြောင့်ကွဲပြားရတာတော့ဆိုတွေ့တာမှုတဏှာကြောင့်
အလုပ်ဖြေတာနော်စင်ငယ်စင်ငယ်အလုပ်ဖြေလိုက်တာအဲ့တော့ဘပင်းစတင်ညာလို့ခေါ်တဲ့တဏှာနဲ့မှတ်သားထားချက်တဏှာကသူ့အတူတင်ညာနဲ့တွဲဖက်ပြီးတော့သူမှတ်သားထားတယ်ကိုကြိုက်တာလေးဆိုတချို့ကလေကိုပစ္စည်းလေးကိုမှတ်ထားတတမှုနဲ့မှတ်သားထားတာအဲ့ဒီမှတ်သားထားချက်တဏှာဥဆောင်တဲ့မှတ်သားထားချက်ကြောင့်အတွေ့ရလည်းတစ်မျိုးစီဖြစ်တယ်အဲ့တော့အခုလိုဘေးရန်ဒီအကင်းမှုအတွက်အချောင်းတရားတွေကအခုလိုဆင်းရဲဖြစ်နေတော့တရားမင်းကဘာထပ်မေးတော့ဆိုရင်အရှင်ဖေဟာဘယ်လိုကြင်ကြံကြုတ်ကိုအထုံးမယ်ဘယ်တရားကိုကျင့်မယ်ဘယ်လိုကျင့်မယ်ဆိုလို့ရှိရင်အခုပြောတဲ့တဏှာဆိုတဲ့ပပင်္စနော်တွတ်တာမှုဆိုတဲ့ပပင်္စအမတ်သားကြီးကိုကြော်လွှားနိုင်ပါမလဲတဲ့အဲ့ဒါကိုဖယ်ရှားဖို့အတွက်ဘယ်လိုကျင့်ရမလဲနောက်ဆုံးမှာအဲ့ဒီဆိုလိုတာတဏှာကင်းတဲ့အကျင့်ကိုဘယ်လိုကျင့်ရမလဲဒါပဲတဏ္ဏမရှိမှအတွေးမရှိမှအတွေးမရှိမှဆန္ဒကွယ်ပြမှုမရှိမှဆန္ဒကွယ်ပြမှုမရှိမှပြီးရပြီးရဆိုတာမရှိမှပြီးရပြီးရမရှိမှအိတ်တမစ္စရိယမရှိမှပေါ့ပြောင်းပြန်ပြန်လိုက်လို့ရှင်အဲ့လိုအဲ့ဒါကြောင့်မို့ဒီတဏ္ဏဆိုတဲ့အပင်စတရားခင်းမှုသူ့ကိုလုံးဝချုပ်ငိမ့်သွားစေနိုင်တဲ့အကျင့်တရားကဘာပါလဲအဲ့ဒီမှာမြတ်စွာဘုရားကဝေဒနာကမ္မဋ္ဌာန်းကိုဟောတာတကြမင်းကြီးကိုဝေဒနာနုပတ္တနာဝေဒနာကမ္မဋ္ဌာန်းကိုဟောတယ်ဘာဖြစ်လို့တကြမင်းကြီးကိုဝေဒနာနုပတ္တနာဟောတော့ဆိုနတ်တိမှာကရဇကာယယုတ်ဆိုတဲ့ဒီဘောဒီနဲ့မိုင်းနှစ်ခုချက်တယ်မေဘောဒီကအဗဓမ္မသိမ့်မွေတယ်သူတို့ကမိုင်းဆိုတာတော့လူတွေမှာရှိတယ်လို့သူတို့မှာလည်းရှိတယ်။ဒေါသလည်းရှိတယ်၊လောဘလည်းရှိတယ်၊မောဟလည်းရှိတယ်၊ကုန်ရှိ။တော့ရုပ်ကြတော့သူတို့ကအမတ္တမနှူးညံ့တယ်။အမတ္တနှူးညံ့တယ်၊ကရဇာကာယဆိုတဲ့ဘောဒီကအမတ္တမနှူးညံ့တယ်။ခဲထားတဲ့ထောပတ်လိုပဲ။ဖျောင်းလိုပဲ။နေဘူးထိလိုက်တာနဲ့အရေးပြောရဲဆိုတာလို။သူတို့ရုပ်ခန္ဓာကိုယ်ကလည်းအမှန်တမ်းနူးညံ့သိမ့်မွေသည့်အတွက်ကြောင့်သူကစိတ်ပေါ်မှာဆွလန့်မှုကပိုအကောင်းနေတယ်နတ်တရားစိတ်ပေါ်မှာပိုဆွလန့်နေတယ်ရုပ်ပေါ်မှာဒီလောက်ကြီးဆွလန့်တာမရှိဘူးလို့ဆိုလိုတယ်နော်အဲ့ဒါကြောင့်မို့မြတ်စွာဘုရားဝေဒနာကမ္မဋ္ဌာန်းကိုဟောတာစိတ်ခံစားချက်ကပြင့်ထန်တယ်သူတို့ဒီပြင်ဟာတဲ့ပိုပြင့်ထန်ပုံရဒါပြည့်ရောက်တာရောက်ကြတာချင်းတူတူနော်သူကပို့ပြီးတော့ဘုံကြီးတယ်သူကပို့ပြီးတော့ဟိုငှားတယ်သားတယ်ဆိုစိတ်ခံစားမှုတွေတော်တော်များတယ်သူတို့ဒါကြောင့်ဘုရားဆရာပြားဝေဒနာကမ္မထံကိုဟောတယ်ကမ္မထံကသူကနှစ်မျိုးရှိတယ်ရူပကမ္မထာနာယုတ်ကိုရှုတဲ့ကမ္မထံနာမကမ္မထာနာနန္တရားကိုရှုတဲ့ခါအဲ့ဒါကိုပဲစာပေမှာရူပပရိက္ခာနာမပရိက္ခာလို့သုံးတယ်ဝိပဿနာတရားအထုတ်ပြီဆိုရင်ရှုံးနေတာလွဲလို့တခြားမရှိဘူးရှုံးတာရုပ်ကိုဖြစ်စေနာမ်ကိုဖြစ်စေပထမစတင်ပြီးတော့ရှုမှတ်ရမှာဖြစ်တယ်ရုပ်ကိုပထမစတွေ့ဖို့လိုအပ်တယ်နာမ်ကိုစတွေ့ဖို့လိုအပ်တယ်အဲ့တော့နတ်တွေကြတော့အတိညာလည်းထက်တယ်ကရဇာယုတ်ကာယယုတ်ပေါ်မှာဆွဲလန်းတာတဲ့သူတို့စိတ်ဓာတ်ပေါ်မှာဆွဲလန်းတာပုံများတယ်ဒါကြောင့်မို့နတ်တိကိုဝေဒနာနုပတ္တနာယုတ်နံကမ္မထံကိုအရင်ဟောလိုက်တာလို့ပြောတာမြတ်စွာဘုရားသို့တော်ယုတ်ဖဲရှုရှုနာမဲရှုရှုနှစ်ခုစလုံးကိုဆက်ဆက်ပြီးတော့ရှုအောင်ပါယုတ်ကစာရှုရင်လည်းနံကိုရှုအောင်ပဲနံကစာရှုရင်လည်းယုတ်ကိုရှုအောင်ပါပဲရှုနံနှစ်ခုစလုံးပေါင်းဆက်ပြီးတော့ရှုအောင်ပါပဲသို့တော်စတဲ့ညင်ကတော့နန္တရားကစတဲ့နာလို့ဒါကြောင့်ဝေဒနာကမ္မထံကိုဘလို့ဟောလိုက်လဲ။သောမနတံဘာဟံဒေဝနာမေနဓုဝိဒေနဝဋ္ဌာမိတေဝိတ္တပံပိအတေဝိတ္တပံပိ
ตรุมาสิกขันธ์ซาเจกก็ปุ๊บิ๊ดอธิกะจะโลทุกข์ဆိုတဲ့အဓိပ္ပာယ်နဲ့မတုံးမဲ့နေမျိုးဆိုပြတော့မနတ္တလို့တည့်ရိုက်တုံးပေးတာเนาะစိတ်နဲ့ပတ်သက်တယ်တော့မနတ္တဆိုတာဝါမျက်ဝန္တာဖြစ်တဲ့စိတ်ခံစားမှုဝေးရနာဒုက္ခဆိုတာတော့ဘောရိနဲ့ပတ်သက်တယ်ဒုက္ခတော့မနတ္တဒုက္ခတော့မနတ္တအဲ့တော့ Physical happiness ko dukkha lo kho ra. Dukkha ba ji ma so yin physical pain ga dukkha. Mental pain ga domana da. Di ma nan de yan ta ta ko da kho jan lo myo so bya. Domana tan ba han devana maina du wi di na. Domana ta so de wa myo wan da phit de sait khan sa che ko nga na myo khwe me de. Ta khu ga lekhan tha de ne. တခုကလက်ခံမထားသင့်ဘူးဝန္တာရဲဆိုတိုင်းပဲလက်ခံရမှာလားမဟုတ်ဘူးဟက်ပီနက်ဆိုတိုင်းလက်ခံရမှာလားနော်ပျော်ရွှင်တဲ့စိတ်ချမ်းသာတဲ့ဆိုတဲ့အတိုင်းလက်ခံရမှာလားအဲ့တော့ပျော်ရွှင်တဲ့စိတ်ချမ်းသာတဲ့ဆိုတိုင်းလက်မခံရဘူးလက်ခံရမယ့်ဟာရှိတယ်လက်မခံရမယ်လက်ခံရမယ့်ဟာကိုသေဝိတ္တပမိဝဲသင့်တယ် လက်မခံရပဲဟာကိုအသေးဝိတ္တပမမိဝဲသင့်ဘူးလို့နှမျိုးခွဲလိုက်တယ်မြတ်စွာဘုရားထို့တူပဲစိတ်ဆင်းရဲမှုကလည်းပဲဒီတိုင်းပဲရှိတယ်စိတ်ဆင်းရဲတဲ့စိတ်ထဲမှာမချမ်းမသာဖြစ်တဲ့ခံစားမှုကနှစ်ခုရှိတယ်နော်ဒေါမနတ္တလို့ခေါ်တယ်စိတ်ရဲ့ခံစားမှုကနှစ်ခုရှိတယ်အဲ့ဒီနှစ်ခုကရောနော်တချို့ကလက်ခံနေတယ်တချို့ကလက်မခံနေဘူး စိတ်ထဲမှာဖြစ်ပေါ်လာတဲ့ဒေါမနတ္တဝေဒနာအာလက်ခံတဲ့နေဟာရှိတယ်လက်မခံတဲ့နေဟာရှိတယ်အဲ့ဒီနှစ်ခုငါဟောတယ်နောက်တစ်ခုကဥပ္ပခံပါဟံဒေဝနာမေနာဒုဝိဒေနာဝတ္တမိသေဝိတ္တပါဥပ္ပခါကြတော့စိတ်နဲ့ဟိုဘောရီနဲ့မိုင်းခွဲပြီးတော့မပြောတော့ဘူးတစ်ခုပဲပြောတာဒုက္ခနဲ့ဒုက္ခဒေါမနတ္တဒုက္ခဒုက္ခနဲ့ဒေါမနတ္တဒုက္ခနဲ့ဒေါမနတ္တကြတော့ ဘောရီနဲ့မိုင်းခွဲထားတာဥပ္ပခါကြတော့တခုတည်းဒါကြောင့်ဝေဒနာငါးမျိုးဖြစ်သွားတာဒုက္ခဝေဒနာဖြစ်စေဘောရီနဲ့ပတ်သက်တယ်ရုပ်နဲ့ပတ်သက်တယ်ရုပ်ကစတင်ပြီးတော့ဖြစ်တယ်သောမနတ္တစိတ်မှာစတင်ဖြစ်တယ်ဒုက္ခခန္ဓာကိုယ်မှာစတင်ဖြစ်တယ်သောမနတ္တစိတ်မှာစတင်ဖြစ်တယ်ဥပ္ပခါကြတော့မထင်ရှားတဲ့ဝေဒနာဖြစ်သည့်အတွက်ကြောင့် စေယောယောယောခန္ဓာကိုယ်ယောဘောရိမယောပိုင်မယောတူတူပဲဆိုပြီးတော့တမျိုးတည်းပဲဟောတယ်အဲ့ဒီမှာလည်းပဲဥပ္ပခါဆိုတဲ့ခံစားချက်ကိုလည်းပဲငါဖေကနှစ်မျိုးခွဲပြောမယ်တဲ့တခုကလက်ခံသင်တာနဲ့တခုကလက်မခံသင်တာဥပ္ပခါဆိုတဲ့အကောင်းမဟုတ်ဘူးပေါ့လက်ခံသင်တဲ့ဥပ္ပခါရှိတယ်လက်မခံသင်တဲ့ဥပ္ပခါရှိတယ်အဲ့တော့ဝေဒနာ၃မျိုးဒီမှာဟောတယ်ဝေဒနာကမ္မထာ เวทนา3မျိုးလို့ဆိုပဲเวทนา누ปัตตนามาမြတ်စွာဘုရားဟောတာทุกขเวทนาทุกขเวทนาอุเบกขาอรกมทุกขเวทนาတို့အဲ့ပါမဟာတတိပြဏ္ဏ3ပါအဲ့ဒီเวทนา3မျိုးဟောတယ်အခုဒီเวทนากรรมฐานကြတော့โตมนัตตาโดมนัตตาอุเบกขาဒါကိုဟောတယ်ဆိုတာတတိထားဖို့ပေါ့เนาะအဲ့တော့မြတ်စွာဘုရားကအဲ့ဒီလို အချင်းချုပ်ပြောပြီးတော့ထပ်ဆင့်ပြီးတော့ရှင်းပြတယ်။တကြမင်းနဲ့သောမနတ္တဆိုတဲ့စိတ်ခံစားချက်ကိုလက်ခံတဲ့နဲ့အရာနဲ့လက်မခံတဲ့နဲ့အရာနှစ်မျိုးခွဲပြီးငါပြောတယ်ဆိုတာဘာကိုရှင်းညွှန်းပြီးတော့ပြောတာတော့ဆိုပြီးရှင်းပြတယ်။ရံစဉ္ညာသောမနတ္တဣဒံမိသောမနတ္တံသေဝတ္တောရှင်းရှင်းအရောမြတ်စွာဘုရားပြောတာ ဝန္တာပျော်ရှင်မှုဆိုတဲ့စိတ်ခံစားချက်ကားတဲ့တချို့ဝန္တာပျော်ရှင်မှုဆိုတဲ့စိတ်ခံစားချက်သည်နော်စိတ်ခံစားချက်ကြောင့်အကုသိုလ်တွေတိုးပွားပြီးတော့ကုသိုလ်တွေလျော့နေသွားတာရှိတယ်ကုသိုလ်တွေတိုးပွားပြီးအကုသိုလ်လျော့နေသွားတာရှိတယ်အဲ့တော့ကုသိုလ်ကတိုးပွားပြီးအကုသိုလ်လျော့နေသွားတဲ့ဝန္တာမှုစိတ်ခံစားချက်ကိုလက်ခံတိုက်တယ် အကုသိုလ်တွေတိုးပြီးတော့ကုသိုလ်ရောနေသွားစေတတ်တဲ့စိတ်ခံစားမှု
ဝန္တမှုဝန္တရင်စိတ်ခံတမှုလက်မခံတဲ့မှုခွဲခြားလိုက်တာနော်ကိုပျော်ရွှင်မှုကဘာနဲ့ပတ်သက်ပြောတာလဲခွဲခြားပြီးတော့ပြောတာဘာနဲ့ပတ်သက်ပြီးတော့ပြောတာလဲနော်အဲ့ဒါကိုခြုံငုံပြီးတော့ပြောလိုက်တဲ့အခါကိုယ့်ရဲ့ပျော်ရွှင်မှုကိုအကြောင်းပြုပြီးကိုယ့်ကိုယ်တဏ္ဏနဲ့မှာအကုသိုလ်တွေ များပြီးတော့ကုသိုလ်တွေရော့သွားရင်အဲ့ဒီပျော်ရွှင်မှုလက်မခံဘူး။သို့မဟုတ်ပျော်ရွှင်မှုကိုအကြောင်းပြုပြီးတော့ကုသိုလ်တွေများလာပြီးအကုသိုလ်တွေရော့နေတယ်ဆိုလို့ရှင်လက်ခံသူဆိုလိုတယ်။အဲ့လိုအချင်းချင်းရှင်းပြတဲ့အခါအဲ့ဒါကိုရှင်းပြလိုက်တယ်။နောက်ဆန်တဲ့ပတ်သက်ပြီးတော့ရှင်းပြတာရှိသေးတယ်။ဆန်တဲ့ပတ်သက်တဲ့အခါမှာပထမဆုံးမှာရှိတဲ့ဒုက္ခ တတိယဇန်တတိယဇန်မှာရှိတဲ့ဒုက္ခမျိုးအဲ့ဒီဝိတဝိสารာနဲ့အတွေးတွေနဲ့ပတ်သက်တဲ့ဝန္တာမှုအတွေးမဲ့ဝန္တာမှုအဲ့ဒီနှစ်ခုကအတွေးမဲ့ဝန္တာမှုကပို့ပြီးတော့မြင့်မြတ်တယ်ဆိုစံနဲ့ဖြစ်တဲ့ချမ်းသာမှုဆိုလိုတယ်ပေါ့နော်တတိယဇန်ချမ်းသာဟာဒုက္ခနဲ့တွဲတယ်သောမနတနဲ့တွဲတယ်အဲ့ဒါကြောင့်အဲ့ဒီချမ်းသာ စရုတ်ရဇန်ချမ်းသာရောက်တဲ့အခါဒုက္ခသောမနတမရှိတော့ဘူး။အဲ့တော့ပထမဇာမရှိတဲ့ဒုက္ခသောမနတ။ဒုတိယဇန်တတိယဇာမရှိတဲ့ဒုက္ခသောမနတ။အဲ့ဒါကိုတော့မိဝဲသင့်နေဘာဆိုကောင်းတဲ့အာယုန်နဲ့ဖြစ်တာဟုတ်။ဆိုလိုတာကကိုယ့်ရဲ့ဒီပျော်ရွှင်ချမ်းသာမှုဟာကာမဂုဏ်အာယုန်နေနဲ့ပတ်သက်နေတာလား။ လောဘနဲ့ပတ်သက်တာလောဘနဲ့ပတ်သက်လာလို့ရှိရင်သူကအကုသိုလ်တွေတိုးမှာပဲကုသိုလ်တွေရော့တော့မှာပဲသူမဟုတ်ကိုယ့်ရဲ့ပျော်ရွှင်ချမ်းသာမှုကတရားဓမ္မနဲ့ပတ်သက်နေတယ်ဆိုတော့ကိုသိခြင်းနဲ့စာလေးကြည့်လိုက်လို့စာအတိပ္ပယ်တွေသိသွားတယ်ကမ္မထာထုတ်လို့ကိုယ်စိတ်ထဲမှာတမာတိတွေရသွားတယ်ဆိုဝန္တာနဲ့ကြည်နူးမှုတွေဖြစ်တယ်အဲ့ဒီဝန္တာကြည်နူးမှုကကုသိုလ်ကိုတိုးတက်စေလို့နော်အတိ
ဖြစ်စေတယ်ဟာလို့ပြောတယ်အဲ့ဒါမဟုတ်ဘဲနဲ့ကာမဂုဏ်အာယုန်တွေကိုခံစားရင်ကနေဝန်တာနေအဲ့ဒီဝန်တာမှုကပူလောင်မှုကိုဖြစ်စေတယ်လို့အကုသိုလ်တွေတိုးတက်ပွားလာမှာဖြစ်လို့အဲ့ဒီအမျိုးသောမနာတာကိုလက်မခံရဘူးပျော်ပွဲရှင်ပွဲမှာသွားပြီးတော့ပျော်ရာရှင်တာကာမဂုဏ်အာယုန်တွေနောက်လိုက်ပြီးတော့ တဟာဟာနဲ့ကြီးမောပြီးတော့ပျော်ရွှင်နေတာကြတော့အကုသိုလ်တွေတိုးပွားတယ်အဲ့ဒါနော်ဘာအကုသိုလ်တွေတိုးပွားတော့ဆိုအမှန်မသိတော့မောဟတွေတိုးပွားတယ်လောဘတွေတိုးပွားတာရှုပ်ရှင်ကြီးတယ်ဇာလန်းကြီးတယ်မောပြီးတော့အဲ့ဒီမှာပျော်ပြီးပြုံးနေတယ်ဇာလန်းနဲ့မှပါတာလူရဲ့စိတ်ဆိုတော့ထူးဆန်းတဲ့ကိုယ်ကိုစဉ်းစားကြည့် ဘာမှမဆိုင်ဘောလုံးမွဲကိုလည်းတိတာမဟုတ်ပဲနဲ့တစ်ဖွဲ့ကိုနဲ့နိုင်စေခြင်းပြီးတစ်ဖွဲ့ကိုရှုံးစေခြင်းတာပါတဘောလဲနှစ်ဖွဲ့လုံးကိုလည်းမသိဘူးဒါပေမဲ့ကြည့်တဲ့လူတိုင်းလူတိုင်းအဲ့လိုဖြစ်တယ်ပါတဘောလဲရုပ်ရှင်ကြည့်တဲ့ဇပွဲကြည့်တယ်အဲ့လိုဇပွဲကြည့်လို့ရှိရင်တယောက်ကိုမုန်းတယ်တယောက်ကိုချစ်တယ်ပါတဘောလဲနှစ်ယောက်စလုံးကိုလည်းဘာမှမသိဘူး သူကသူတယုံဆောင်နေတာဒါဖြစ်တယ်ငိုစရာရှိငိုလိုက်သေးတယ်အဲ့ဒီမှာနော်ရှိစရာရှိတယ်ကြီးလိုက်သေးတယ်အဲ့ဒီစိတ်ခံစားချက်တွေကြတော့သူကအကုသိုလ်ဖြစ်တဲ့စိတ်ခံစားချက်တွေပေါ့အမှန်မသိဘူးဆိုတဲ့အကုသိုလ်ဖြစ်သွားပြီဒီအာယုံပေါ်မှာနစ်မြောပြီးတော့နေတာတတိမဲ့နေတာပဲဇလန်းဇက်ွက်ပေါ်မှာလိုက်ပြီးတော့ဘာတွေဖြစ်နေတော့ဆို တွေ့တာမှုတွေဖြစ်လာတယ်မုံတိမှုတွေဖြစ်လာတယ်အားရဖြစ်တာပဲအမကိုယ့်ကိုစဉ်းစားကြည့်ဖြစ်မဖြစ်နော်လူတွေရဲ့စိတ်ကအဲ့ဒါလို့ဖြစ်တယ်အဲ့လိုဖြစ်တော့ကုသိုလ်ဖြစ်တာလားအကုသိုလ်ဖြစ်တာလားကိုကြည့်ပြီးတော့မြတ်စွာဘုရားကအဲ့ဒါခွဲပြတယ်အဲ့တော့ခွဲခြားသိဖို့ခွဲခြားသိဖို့ကိုယ့်ရဲ့စိတ်ခံစားချက်ကိုခွဲခြားသိဖို့
မမေတရားမကြီးကိုဒါတက်ရိုက်ပြောလိုက်တာပဲမင်းဟာသူတွေအတူတာတွေနဲ့စစ်တိုက်ပြီးတော့မင်းအောင်လို့ရှိရင်ပြောတာအဲ့ဒါမခံစားနိုင်ဘူးပေါ့အဲဝန္တမှုကိုမလုပ်နိုင်ဘူးအဲနတ်သမီးတွေနဲ့ပွဲလန်းသဖြင့်ကြည်ပြီးတော့ပြောနေတာအဲ့ဒါအကုသူတွေတိုးတယ်အဲ့ဒီတော့မနာတာမခံစားတယ်မူတရားဝနာပြီးတရားနှလုံးသွင်းပြီးတော့အဋ္ဌညာနေတိုးလာတဲ့ခါမှာစိတ်ချမ်းသာမှု တော်မနတ်ဝန္တာလာတယ်အဲ့ဒါကျတော့ခံစားတဲ့နေခုနကသူမေးခွန်းပေးလိုက်တဲ့အခါကျတော့မြတ်စွာဘုရားဟောတာသူသဘောကျပြီးတော့ပြောသွားတယ်နော်ဟုတ်ပါတယ်ဖျားဒီတိုင်းပဲဒီတိုင်းပဲတန်တရားကြီးကင်းသွားပါပြီဆိုအဲ့ဒါမျိုးကြခံစားတဲ့နေပြောတယ်အဲ့တော့စိတ်ခံစားချက်ကလည်းပဲအဲ့ဒါလို့ဖြစ်တယ်ဒါဖြင့်တော်မနတ်ကြတော့ရော စိတ်ဆင်းရဲမှုကစိတ်ဆင်းရဲမှုဆိုတာထောတာဖြစ်လို့ဟိုရင်းပေါ့လေစိတ်ဆင်းရဲမှုကနှမျိုးရှိတယ်ကောင်းတဲ့ဟာအတွက်စိတ်ဆင်းရဲတာလားမကောင်းတာအတွက်စိတ်ဆင်းရဲတာလားကိုယ်ပစ္စည်းတွေဆုံးရှုံးသွားလို့စိတ်ဆင်းရဲတာလားကိုယ်တွေ့တာမှုတွေဆုံးရှုံးသွားလို့စိတ်ဆင်းရဲတာလား ကောင်းတဲ့ဘဝမှာဖြစ်ချင်တာဖြစ်လို့ဆက်ဆက်သူ့မှာလည်းနှမျိုးခွဲလိုက်တယ်ဓမ္မနတ္တကိုလည်းနှမျိုးခွဲလိုက်တယ်မအားတော့ဒီစိတ်ခံစားချက်ကိုအကြောင်းပြုပြီးတော့အကုသိုလ်တွေတိုးပြီးကုသိုလ်ကယော့နေသွားမယ်ဆိုရင်အဲ့ဒီဓမ္မနတ္တကိုလက်မခံနိုင်ဘူးဓမ္မမဟုတ်ကုသိုလ်တွေတိုးပြီးအကုသိုလ်ယော့သွားမယ်ဆိုရင်အဲ့ဒီစိတ်ခံစားမှုကလက်ခံနိုင်တယ် အဲ့ဒါလို့နားလဲရမလဲဆိုရင်ကာမဂုဏ်အာယုနဲ့ပတ်သက်ပြီးတော့တချို့ကဆုံးရှုံးနေတာသွားတဲ့အခါမှာစိတ်ထဲမှာစိတ်ပြက်လက်ပြက်ဝမ်းနဲ့ချစ်ကွဲမှုတွေဖြစ်တယ်ပစ္စည်းဆုံးရှုံးမှုကြောင့်ဝမ်းနဲ့ချစ်ကွဲမှုဖြစ်တယ်အဲ့ဒီတော့မနတ္တတော့အကုသိုလ်ဖြစ်ဖို့ပဲရှိတယ်အဲ့လိုမဟုတ်ဘဲနဲ့တချို့ကြတော့ဘာဖြစ်တော့လဲနေပဲညပဲ တရားဓမ္မကိုကြိုးစားအားထုတ်တယ်ကြိုးကြိုးစားစားအားထုတ်တယ်တရားဓမ္မတရားမြတ်ရကျင့်လို့ကြိုးစားအားထုတ်တယ်ဒါပေမဲ့ကိုယ်ထင်တဲ့အတိုင်းမှန်ကျင့်တဲ့နှံ့တွဲမကြိုက်ဘူးဆိုလို့ဖြစ်တယ်အဲ့ဒီလိုဖြစ်လို့ကိုယ်စိတ်ထဲမှာမြေစိတ်ထဲမှာမချမ်းသာဖြစ်ပြီးမြေကြာတယ် တရားအထုတ်လို့တရားလူမရလို့မြေကြီးကြတာစာကြက်တယ်ကောင်းတဲ့စာတွေကြက်တယ်ချက်ရင်မရနိုင်လို့မြေကြီးကြတယ်ကောင်းတဲ့အလုပ်လုပ်တယ်လှုပ်ချင်ရင်တန်းနဲ့ဟိုမအောင်မြင်မှုမြေကြီးကြတယ်အဲ့ဒီတော်မနတ္တမျိုးတော့လက်ခံရမယ်တဲ့တရားနဲ့ပတ်သက်တဲ့တော်မနတ္တမျိုးခုနကပစ္စည်းဆုံးရှုံးမှုကြောင့်အာဟုသို့တို့ပွားတဲ့တော်မနတ္တမျိုးကိုတော့လက်ခံရအောင် ဒါနဲ့ပတ်သက်ပြီးအထက်ကတည်းကမဟာတိဝမထေကြီးအကြောင်းကိုထုတ်ထားတာရှိတယ်။မဟာတိဝမထေကြီးကတဝရင်တဝရင်ကိုသူကြိုးစားလိုက်တာသူကစာတတ်ပုဂ္ဂိုလ်ကြီးပဲ။ထီတဝဆိုရင်ကယန္နာဖြစ်ရမယ်ဆိုကြိုးစား။တဝသာကျွတ်သွားရောယန္နာဖြစ်ဘူး။ဒါနောက်တဝကျိုးပြကျိုးစားပြန်ယန္နာဖြစ်။အနှစ်30အထောက်ရတယ်။ ဝါကျွတ်တိုင်းယဟန္တာမဖြစ်လို့သူငိုရတယ်လောရတဲ့နဲ့မအောင်မြင်တာကျိုးစားရတဲ့နဲ့မရတာเนาะကောင်းတဲ့ဆောင်ဝဲတွေဖြေလို့ဆောင်ဝဲကြလို့ငိုရတာမျိုးပေါ့အဲ့ဒါတရားဓမ္မနဲ့ပတ်သက်ပြီးတော့စိတ်တိုင်းကိုယ်ဆန္ဒမပြည့်လို့မြေကြီးကြတယ်ဓမ္မနတ္တမျိုးอ่ะအဲ့ဒါ ကျိုးစားအထုံးမှုနဲ့ပတ်သက်တာဖြစ်လို့ကောင်းတဲ့ဘက်ကိုဥတီလို့အဲ့ဒါကြတော့လက်ခံတဲ့နေတဲ့အဲ့လိုခေါ်တယ်။နောက်ဥပေက္ခာနဲ့ပတ်သက်လာတဲ့အခါကျတော့ဥပေက္ခာဆိုတာမထင်ရှားဘူးမထင်ရှားသည့်အတွက်ကြောင့်ဒီတာရကပြဖို့ရခက်ခဲတယ်။ဥပေက္ခာကဥပေက္ခာနဲ့ပတ်သက်ပြီးတော့လည်းပဲဒီဥပေက္ခာကိုမိဝဲလို့ တချို့ဥပေက္ခာဆိုတာမသိကြိုးကြွန်ပြပြူတာเนาะအမှန်မသိလို့မသိတာကိုပဲဥပေက္ခာလို့ထင်တယ်ကိုမသိတာအမှန်တော့ကိုနားမလဲတာ
အဲ့ဒီနာမလဲတဲ့အညာလူပိခါဆိုတဲ့အတိကင်းမဲ့တဲ့လက်လူရှုမှုမျိုးကြတော့အာဟုတုဖြစ်တတ်မှုလက်မခံသိမှုတိတိကြီးနဲ့တဘာဝတရားတွေပေါ်မှာလက်လူရှုနိုင်တဲ့ဥပိခါမျိုးကြတော့ဥပမာဆိုတော့ရုပ်တရားပဲဖြစ်ဖြစ်နာတရားပဲဖြစ်ဖြစ်မမြဲဘူးမမြဲတဲ့သဘောတွေကိုတိပြီးတော့နောက်သင်္ခါရတွေပေါ်မှာချက်ချင်းမုံရင်းမရှိတော့ဘဲနဲ့လက်လူရှုနိုင်တယ် အဲ့ဒီဥပ္ပခမျိုးကြတော့မိဝဲရမယ်ကုသိုလ်တွေဖြစ်လို့မိဝဲရမယ်လို့အဲ့တော့မြတ်စွာဘုရားကတရားမင်းကြီးကိုသောမနတ္တဝေဒနာဓမ္မနတ္တဝေဒနာဥပ္ပခဝေဒနာဆိုပြီးတော့ဒီဝေဒနာ၃ပါးဝေဒနာကမ္မထံကိုမြတ်စွာဘုရားကဟောကြားလိုက်တာဖြစ်တယ်အဲ့ဒီဝေဒနာကိုရှုမှတ်ပြီးတော့ကြည့်မယ်ဆိုရင်တွေ့တာမှုတနာဆိုတဲ့ပပင်္စအမှတ်တင်ညာကို ဖေရှားနိုင်နေမယ်လို့မြတ်စွာဘုရားကအဲ့ဒီလိုဖြေလိုက်တာဖြေလိုက်တော့တရားမင်းကြီးကအေဝမေတံပကဝါအေဝမေတံသူကတာတိဏမေတ္တကင်္ခာဝိကတာဝိကတာကထံကတာဘဂဝတောဝေယကရဏံသုတ်တော်ရတယ်ဟုတ်လိုက်တာဖေရမမာတယ်ဖေရနော်ဒီအချက်နဲ့ပတ်သက်ပြီးတော့တပီတော့တန်တရားကင်းသွားပါပြီမြတ်စွာဘုရား ဖြည့်ရှင်းရက်ကိုကြားရလို့တပီတော့တန်တရားကင်းသွားပါပြီလို့အဲ့ဒါတို့သာတို့ခေါ်လိုက်တာဒါကဝေဒနာကမ္မထာနဲ့ပတ်သက်ပြီးတော့ဟောတယ်နော်ဒီနေ့တော့အချိန်စီးသွားလို့ဒီလောက်ပဲတော့အဲ့တော့တရားချက်ကင်းသူတော်စင်ပြိဋ္ဌာန်ပေါင်းတို့တက္ကပညာသုတ်တံမှာတရားမင်းကြီးရဲ့မိခွန်းနဲ့မြတ်စွာဘုရားဖြစ်ဆုံးမှုတွေကိုဘဝနဲ့ဆက်ဆက်ပြီးတော့ သိရှိနားလည်အောင်ကြိုးစားအားထုတ်ခြင်းဖြင့်ပြီးပြီးတော့ဉာဏ်မှာအသိဉာဏ်တွေတိုးတက်လာနိုင်တယ်ဆိုတာကိုယ်နဲ့ကိုယ်စီကိုယ်စီမှတ်သားပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း